ที่ตรงเนี่ยชาตรงเนี่ยพักก่อนเลยสุดอ่อองค์คณะเราจีบเนาะอ่อชาตรงสุดาก็จะรู้ตัวเนี่ยว่าใครน่ะเปล่าล่ะสิคิดนึงก็จะสิคิดาเอ๋ยสิคิดาชาตรงสุดาสิใครเชื่อใจไปเลยพี่ตรงสุดาก็ทังเอ็ดตาทังเอ็ดตาสบายแค่อะไรยูโรชิมแค่อะไรแต่ยังไม่กูแค่อะไรเอ๋ยรอชาตรงสิคิดสุดาก็แต่แม่แม่เลี้ยงซาสเอลมิวนี่ทาราบะอ๋อซาดงสิคิสุดยอดเจ้าเลี้ยงลูกอ๋อซาดงเซ็กกี้นั่นอันนี้กูอ๋อซาดงสิคิโบพี่ต้องนั่นทางันก็เอ๋อทางเอ็ดตาแล้วซาดงสุดาก็ตุ้มยาวสีไข่นะตุ้มยาวพี่อ๋อลูกจ้าอ๋อตุ้มยาวสีดีไข่ดีสุดที่เว้ยพี่ต้องสุดาจ้าแล้วทางเอ็ดตาสุดที่เว้ยแค่อะไรแต่ยังไม่แค่อะไรพี่ต้องซาดงเนี่ยพี่ตรงมาตรงเนี่ยกราม่าเชื่อมดูกราม่าสุดาก็เกาหลีอ่ะทราบไหมเป็นน้องเราเกาหลีอ่ะแต่ลงส่วนไอ้กริยาเนี่ยซาดงซาลงบางกริยาเจ็ดเอไอ้กริยาเนี่ยพี่ตรงซาลงบางกริยาเจ็ดเอแล้วมีเราชีราบอลีอะไรก็อันนั้นมาไปแต่แม้ที่ซาลงบางเปียงไรอยู่เนี่ยไปพี่ตรงซาดงตรงนั้นล่าสุดเลยมาหูเลยเนาะอ่ะพี่ตรงซาดงปงสันน่ะมีต้องมีเนี่ยต้องรู้อย่างเลยซาลงบ้าเนี่ยเลยต้องรู้อย่างเลยซาลงเปียงนัวเลยปอเนาะแล้วมกตาส่วนมกีตาพี่ตอมเองมกีตาพี่ตอมเองทำมือดีกับซาลงบ้าเปียงนัวละปอเอลูกมาเขาเกิดนี่แล้วนี่เนี่ยบาเลยปอสมมาพี่อาทาเลยเคห่าตาเนี่ยออจีตาสุดครามาชีเลยครามาโกต้องพี่รอเลยพี่ตรงเนี่ยซาตรงเนี่ยยี่รู้อย่างเลยเนาะแล้วสิขั้นเชิงของครามาเนี่ยเลยพอพี่รู้อย่างเดียวขั้นเชิงของครามาเนี่ยพอพี่รู้อย่างเลยเซคันเชนพอพยาเรครามาก็เคฮาตาสเรครามาตรงนี้รอขันยาเชนครามาพอพยาเรครามาออจิตาครามาตรงนั้นบ่อุปมาว่าจะเอาเนี่ยเราจีจีอ่ะเนาะอุปมาว่าจะจะรออายก้าอุยรู้มองนันดาพยาอย่างจีจีบ่อายก้าอุยรู้มองนันดากะเลก้าหนวลูเต่าเดถ้าก้ายูยูกริยาเช่นไปก็ชอบกะเลก้าหนวลูเต่าเดอโมนิก้าอายเอเกอุยรู้บอกยัตตาทีว่าจ้าก็บ่าวจ้าพี่ตอมเลยย่อรบุ้มซาดงว่าจ้าพี่ป่าเลยอเมริกาคลีโกนวานุเต้าสีเลยอเมริกาคลีโกนวานุเต้าไข่เนี่ยอเมริกาคลีโกนวานุไตเตที่สกลงเนี่ยบ่าเลยสุดอ่ะเซคายเชนจ้าสกลงเนี่ยพี่ป่าเลยสิกิดาอีกอ่ะจ้ะดุริยาว่าจ้าก็ปัตมาว่าจ้าก็ยูยูกริยาพี่ปีรอบพี่ลูกเชนกริยาพี่ป่าเลยดุริยาว่าจ้าก็จ้ารอโมกยตาโมกีตาสุดสกลงมาอันนี้เส้นลาละมั้งอ๋อมอกีดาวสุดสโลมองสุดาก็ไปเลยตุ้มยาวสีดาตุ้มยาวไข่นะตุ้มยาวมาส่วนมองไทยภาษาเปลี่ยนรูปยาเลยฮะส่วนไต่ดาพี่ตัวเราบอกยีสุดอ่ะเนาะเราซาดีเต้าดีอันนี้ไต่ดีจุยดีพี่ตัวเราบอกแล้วทุกคนจีจีอ่ะแต่ที่ว่าจะจีจีไหมเนาะอมอนี่ก็อายุภาพุลมอกินดาจูดูเบทาเลยสิไข่เนี่ยว่าจะไปอเมริกาคลีโอทมินจุยเลยอ๋ออเมริกาคลีโอทมินจุยเลยซาร่าเยพี่รู้คำเลยซาตงบอกซาเชียซาตงก็จุยเชียนพี่ตัวละบอกมอกีดาพี่ตัวเลยอมอนี่ก็อายเอเกพาบุลมอกเกฮันดาสุเรตเรียวจ้าปงซะอะไรอาภัยเลยกริยาเนี่ยตรงนามหกเป็นเนี่ยกรามาเนี่ยตรงเชียนพี่ป่าเลยเสกให้เชียนพี่กรามาโกตรงนี้รอเลยกุริฮาซาตงโกพอพี่รู้ยาเลยซาตงว่าจ้าพันธีรู้ยาเลยอายก็อุนดาสุราก็รอยูยูว่าจ้าพี่ป่าเลยอะไรนั่นมาติว่าจ้าเนี่ยนั่นมาลีวาจาก็ยูยูวาจาบะคลียังงูเลยคลียังงูเลยส่วนซอนเจก็อายุอุลินดาแล้วซอนเจก็คลียังงูสีแค่เลยอ๋องูไข่แค่เลยมองงูสีเลยงูไข่เนี่ยงูอ่างเล็กเจไอ้ดอกงูอ่างเล็กเจสาอ่างเล็กเจสาสีเลยสาไข่เนี่ยงูสีเลยสุดสักลงเนี่ยพาริเลยยอรบุสาตรงเชื่อป่าเลยไอ้ดอกสาตรงเนี่ยพี่ตรงงูลุยยาโยจ่าเลยมาละมอติเชลุเลยตะคาลีโยป่าเลยโยเลยจังเนี่ยป่าเลยซาตงโกสกะลงนี่ซาลงมองเปียวเนี่ยอาคามาอีรีกีฮีอูกูชูซะเรดีนาวด้วยสกะลงนี่ดิโอตองเนี่ยมกตาส่วนโบกีตาผิดตัวมะล่ะเนาะอูลตาส่วนอูลลีตาผิดตัวเลยที่สกะลงเนี่ยเบยยောက်ละแหละโอมกตาอูลตาส่วนมูยิงกริยามาซาตงโกเปียงไปไหนเนี่ยนาวสะด้วยสกะลงนี่ดิผิดเตอีรีกีฮีอูกูชูอ๋อดาริโกแท่ปองพี่รอซาลงมองนอกอึดโกพันธีနိုင်တယ်အဖေအချိန်မှာဘာလို့ထည့်လဲဆိုတာတော့မရှိဘူးရောတော့ဘုံအဲ့ဒါကဘိုင်ဟက်ကျက်အမဒါပေမဲ့အလွတ်ကျက်လိုက်အော်မော့တာဆိုရင်ဘောဂီတာ이렇게 그냥 외워 그쵸 아, 그렇죠? 아, 바로 열어라 그래서 사동네 피동요 포에 시대
နောက်တွဲစကားလုံးလေးတွေကဆင်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်ညာဘက်ခြမ်းကြည့်ပေးပါညာဘက်ခြမ်းအောက်ဆုံးမှာဆိုရင်အီဒီခီခီလေးလုံးရှိတယ်အော်ဒီဘက်မှာလည်းအီဒီခီခီပေါင်းတယ်ဟိုဘက်မှာလည်းအီဒီခီခီဥပုချုပေါင်းတယ်ဆိုတော့အာကိုရီးယားနည်းနည်းရောတာပေါ့ဒါတော့ကိုရီးယားတင်ယူတဲ့သူဆိုတော့ရောမှာပဲအဲ့တော့ရောတာကိုခေါင်းထဲမထားနဲ့ရောတော့ဘုံဘယ်အချိန်မှာဘာတွဲတယ်လို့လဲခေါင်းထဲမထားနဲ့ကိုခေါင်းထဲမှာထားရမှာကဒီစကားလုံးဆိုရင်ဒီအတိတ်ပဲဒီစကားလုံးဆိုရင်စသုံးဒီစကားလုံးဆိုရင်ဖြီသုံးဒီဖြီသုံးရဲ့အတိတ်ပဲကဒါဒီစသုံးရဲ့အတိတ်ပဲကဒါဒီလောက်ပဲအလွတ်ပဲကျက်လိုက်ရောတော့ဘုံအဲ့ဒါဆိုညာဘက်ခြမ်းခဏလောက်ကြည့်အောင်နော်ညာဘက်ခြမ်းမှာအောကြီးတာဆိုတဲ့ grammar နဲ့လေဖြီသုံးကိုဖန်တီးလို့ရတယ်တစ်ချက်မှတ်ပေးပါပြီးတော့ရိုးရိုးဝါကျကိုကြည့်ကြအောင်နံပါတ်1ဝါကျခွေယန်ကြီးကခြေရချပါမောတာနော်ကြောင်ကကြွက်ကိုဖန်ဆားခဲ့တယ်ဒါကပြုတ်လုချင်းကိရိယာရိုးရိုးဖြစ်ပါတယ်ကြောင်ကကြွက်ကိုဖန်ဆားလိုက်တယ်နော်အဲ့တော့ပြုတ်လုချင်းကိရိယာရိုးရိုးဒါပေမဲ့ကြွက်ကကြောင်ရဲ့ဖန်ဆားခြင်းကိုခံခဲ့ရတယ်ဆိုတဲ့ဒုတိယဝါကျကဖြီသုံးဖြစ်ပါတယ်ဘာကြောင့်ဒါဖြီသုံးဝါကျဖြစ်သွားပြီကြွက်ကကြောင်ရဲ့ဖန်ဆားခြင်းကိုခံခဲ့ရတယ်အဲ့ဒါကိုမြန်မာမှာကျတော့ဖြီသုံးပတ္တံသိပ်မသုံးအင်္ဂလိပ်စာနဲ့ကိုရီးယားစာမှာသုံးတယ်နော်မြန်မာမှာကျတော့ဒီတိုင်းပဲဟိုတခါတလေပေါ့လीနော်ကြွက်ကအစားခံရတယ်အဲ့လိုမျိုးတော့ပြောတော့ပြောပေမဲ့ကိုရီးယားစာလိုအင်္ဂလိပ်စာလိုတအားကြီးအများကြီးအဲ့လိုဝေးဝေးဆဆကြီးတော့မသုံးဒီမှာဆိုရင်ကြွက်ကကြောင်ရဲ့စားခြင်းကိုကြောင်ရဲ့ဖန်ဆားခြင်းကိုခံရတယ်ဆိုတဲ့စကားလုံးမှာစာလုံးပေါင်းပြောင်းပြီးတော့ဖြီသုံးပြောင်းပေးထားတယ်တွေ့မယ်နော်မော့တာကနေမော့ခီတာဖြစ်သွားတာဆိုတော့မော့တာနဲ့မော့ခီတာဖြစ်သွားတာဒါစာလုံးပေါင်းပြောင်းပြီးတော့ဖြီသုံးပြောင်းထားတာအဲ့တော့ဖြီသုံးမှာကိုကသတိထားမှာတခုကဖြီသုံးပဲဖြစ်ဖြစ်စာသုံးပဲဖြစ်ဖြစ်ပါကိုကစကားလုံးတွေကိုကြက်ပြီးဆိုပါဆိုမော့တာမော့ခီတာမော့ခီတာဤတော့ခက်ကြက်တဲ့အခါမှာစာကြက်တဲ့အခါမှာကရိယာကိုပဲကွက်ပြီးကြက်လို့မရဘူးရောတော့အဲ့ဒီကရိယာရဲ့ရှေ့မှာဘာလိုက်သလဲဟောအေခါလိုက်သလားအလူလိုက်သလားအေခဲလိုက်သလားအဲလိုက်သလားဆိုတာကိုအူရီလိုက်သလားစတာတွေကိုရောတော့တွဲကြက်ဖို့တော့လိုတယ်ခုနကအများကြီးမစဉ်းစားနဲ့အလွတ်ကြက်လိုက်လို့ပြောတယ်မလားချင်းချက်တခုတော့ရှိတယ်အလွတ်ကြက်တဲ့အခါမှာဘာရှိရမလဲသူရဲ့ဝိဘက်ကလေးတွေကိုတွဲကြက်မယ်သိလားအာဖာဘူမော့ကေဟန်ဒါဥယူရူမော့ဂီဒါဖာဘူမော့ဂီဒါဤခါဥလူဒီနေရာမှာဆိုရင်အနီရောင်မှာဆိုရင်ဤခါတွေဖြစ်သွားတယ်ရောတော့ဘူးအနီရောင်မှာဆိုဤခါတွေဖြစ်သွားတယ်ဒါကြောင့်ဂျီခါဂျီရူဒီဌာနချက်ကိုတွဲကြက်ရမယ်လို့ပြောတာပြီးတော့ဧကဲဆိုတဲ့စကားလုံးလည်းတွဲကြက်ထားရမယ်ဘသူရဲ့စားခြင်းကိုခံရတာလဲเนาะအဲ့တော့ကရိယာကြီးပဲတွဲကြက်လို့မရဘူးအဲ့ဒီကရိယာနဲ့လိုက်ဖက်ညီတဲ့ဂျိုးစာလို့ခေါ်တဲ့ဝိဘက်ကလေးတွေပါတွဲကြက်ပါတောင်တစ်ခုကြည့်ကြအောင်ခေါင်းစားရီဒူဒူကို잡았어요ဒူဒူကို잡았다을잡다요요ကရိယာဟုတ်တယ်မလားရဲကတခိုးကိုဖမ်းခဲ့တယ်ရဲကတခိုးကိုဖမ်းခဲ့တယ်ဆိုရင်ဒါယိုယိုဝါကျအဲယိုယိုဝါကျဆိုရင်သူရဲ့ဆန်းဆန်းဝါကျကြည့်ကြအောင်ဆန်းဆန်းဝါကျပါလေဖီတုံဝါကျပါဖီတုံဝါကျကဒူဒူကိခေါင်းချာအေကေချပ်ဖြတ်တာဒီသုံးနေရာကိုရောတော့ကျက်ရမှာချက်ဖြတာတလုံးပဲကျက်လို့မရအောင်နော်ဒူဒူအေကာအေကေချက်ဖြတာအဲ့လိုကျက်ရမယ်နော်အဲ့ဒါဒါကဖီတုံကိုကျက်ရမယ့်ပုံစံစာတုံကိုကျက်ရမယ့်ပုံစံဆက်လုံးပေါင်းကိုကျက်ရမယ့်ပုံစံဖြစ်ပါတယ်မွန်းနေရောတာတကားကိုဖွင့်လိုက်တယ်မွန်းနေရောရက်တာတကားကပွင့်သွားတယ်အရေးကြီးတာကဂျိုးစာဖြစ်ပါတယ်ရောတော့အရေးကြီးတာဂျိုးစာနော်ယောလ်တာယောလ်လီတာကြီးပဲကျက်နေလို့မရဘူးဥလူကဤကဖြစ်သွားတယ်ဆိုတော့ဗာတခါတည်းတွဲကျက်ရမယ်တကားကိုဖွင့်တယ်ဒါပြုလုပ်မှုဝက်ကြတကားကပွင့်သွားတယ်ဒါကဖွင့်ချင်းခံရတာရောတော့ဖွင့်ချင်းခံရတာဆိုတော့ဘာကြီးလဲအပြုခံဝက်ကြဖြစ်သွားတယ်တက်ရောက်မှုကိုခံရတယ်ပြုလုပ်ခြင်းကိုခံရတယ်မွန်းနီယောရောချက်တာဒီလိုလဲသုံးလို့ရတယ်လို့ပြောတာဒီလိုလဲသုံးလို့ရတယ်ဆိုတာဘာပုံစံလဲရောတော့မွန်းနီယောရောချက်တာဆိုတာကဘာပုံစံလဲ grammar နဲ့ဖြီသုံးကိုဖော်ပြခြင်းပုံစံဖြစ်ပါတယ်အောကြီးတာဆိုတဲ့ grammar ကိုသုံးပြီးတော့ဖြီသုံးကိုဖော်ပြသွားတာနားလည်မလားရောတော့နည်းနည်းလေးရောတော့နှုတ်လေးပြန်ရေးပြီးတော့ပြန်မှတ်လိုက်ရင်တိတ်အများကြီးမရှိပါဘူးတကယ်ပြောတာနည်းနည်းများသွားလို့နောက်စာမျက်နှာကြည့်ကြည့်မလားနော်ဒီနေရာမှာစကားလုံးတွေရှိတယ်ညာဘက်ခြမ်းကိုကြည့်ပေးပါညာဘက်ခြမ်းမှာကျက်ရမယ့်စကားလုံးခုနကပြောတယ်လေဖြီသုံးလေးကျက်လိုက်ဟောစာသုံးလေးကျက်လိုက်ကျက်လိုက်ပါကျက်ရမယ်ဆိုတော့ကျက်တဲ့အခါမှာဩဒီစကားလုံးကဒီအထိပ်ပဲဒီစကားလုံးကဒီအထိပ်ပဲဆိုပြီးကျက်နောက်တစ်ခုကပါလေဒီစကားလုံးရဲ့ရှေ့မှာဤခါလိုက်သလားဥလလိုက်သလားဆိုတာကိုကျက်လို့ပြောထားရမလားအခုစာသုံးကိုခဏကြည့်ပေးပါစာသုံးမှာကျက်ရမယ့်စကားလုံးကဒါပဲရှိတာအများကြီးမရှိဘူးနည်းနည်းလေးဟုတ်တယ်မလားတရက်ကျန်ရဒါတွေကိုကျက်မယ်ပေါ့ဒါတွေကိုကျက်တဲ့ခါကျရင်အတူတူတွဲကျက်ရမယ့်အရာဒီအနီရောင်နဲ့ဒီမှာရေးပေးထားတယ်ဥလစာသုံးကအမြဲတမ်းဥလနဲ့တွဲသုံးမှာ
알아, 을르 나와 그리야. 을르 나와 그리야. 네 말로 알아, 여러 번 받아 비하면 진짜 잘 나이봐. 너? 알아, 지니야마 블루퍼지 할래, 최신 대합이면. 자동사, 사동사. 요요 그리야, 세카인 그리야. 나비로, 오, 사동사. 형용사, 사동사. 다가 차우다나 블루뮤지야라 그래서, 몰라 봉사네. 나도 과가자로. 세카인 봉사. 뜨디야 할래, 몰라 봉사. 나도 구가 세카인 봉사. 스로타가 아무 봐. 빈스마가 할래, 몰라 봉사. 나도 구할래, 바봉사네, 여러분. 세카인 봉사 피바래. 에이로, 아구 빠야오네 비아타다가 몰라 봉사. 빠야오네 마비아타레 하리야 세카인 봉사. 야메노, 몰라 봉사네 세카인 봉사에 미마 대베리 여러분 차이라. 차이비 뚜에잘라. 엘로 뚜에잘의 아카마, 아, 니양 디체 비아타레 사글롱. 을루고 바 뚜에잘비바. 너? 에로, 을루와 배세마 필라래. 사람이 죽다. 우버마 외자르 굴리베지야. 너? 우버마 아따오니르 굴. 사람이 죽다. 이 간에 도아래. 사람을 죽이다. 루고 따데. 을루네 도아래. 딜라. 알루미우 드웨자 가이나. 사람이 죽다. 사람을 죽이다. 밥을 먹다. 밥을 먹이다. 다소인 두디야 디 빠양 왕자로. 을, 나 칼롱에 도아래. 블루 웹피피 사동의 시마 타오라 을벨라이데. 너? 비로? 디 동무명 지지야. 형용사. 에지티드버. 너? 에지티드버 왕자로. 미인에 미인 아웃로드에 미인실에 미인 카인에 그쵸? 아 산이 높다 소인 산을 높이다 아 땅은 흰일 라이데 이렇게 꾸며 흰일로 야매서 뭐 산이 높아요 땅이 아니 말해 산을 높이다 땅은 흰일 라이데 땅은 흰일 라이데 블루 웨이브 예지라 봐라 여러분 사동사 사동사 사동사의 시바 을루 소리 니야 디 위벨 라이데 디 조사 라이데 에라고 바다래 변인 여러분과 뚜에져야 매 알겠죠? 나두쿠가 헬레할라이고 지 바리오 뼈하라 그래서 아 디사글롱아 디사글롱 필라라하 죽다가 죽이다 필라래서라 이리기히 우구추마 이바운하라바 수라오 뼈뼈치나바 왜 때로 이미지바 너 나비로 타이네에서 디사글롱아니 타인카이네에서 디사글롱 필라래 가마 히바운하라바 모레에서 디사글롱아 루컴레 모지레 버너 무언 로드에서 그 롱피 라레 카마 아 다가 리바운 하라 사드피도 오 여러분 제폼루레 알리알라이가 여러분 제폼루 알리알라이가 베 체마 아 바바운 하레 수라가 여러분 데 챵지비로 어글루고 소비로 들로고로 띠타이냐 바비 너아 이네 바운 하라 히네 바운 하라 리네 바운 하라 기네 바운 하라 우네 바운 하라 소비로 어데 챵지비로 다 묘발라 소비로 띠라이냐 바비 니가 여러분 로야마가 디 요요 그리야가 디로 살롱망 뿅도아래 가마 바 대비에 피도하더래. 비로 뿅도아래 살롱망의 시마 바 위반니들래. 안나코베 여러분 로야마. 알겠습니까? 나도 맨나 도아지야. 나도 맨나가 나 우구마 월자리바 사동사 우구마 월자리 컬러바다 뺀지. 나? 로 디야가로 가운세머리. 동정녀가 삼. 임산부한테 자리에 앉게 했어요. 꼬맨 상대고 니야마 타인 카인 케레 응 타인시 케레 타인 카인 케레 아 꼬맨 상대어 드레 카마 디마 타이마 아 뭐뭐 두어 맞다지 편이 타인 라이 봐 꼬알로 뼈 라이 데서 안개하다로 동하라 보 안개하다 반에 동하래 살롱마나 그라마라 여러분 그라마네 동하라 나르고 지면어 할머니를 자리에 앉으시게 했어요 뭐 달래 두두 왜 개하다 동하라 왜 세카인 알리너 으시하러 할머니 피레를 저 테하라고 때 임지바오 나르쿠 지지야 어머니가 나한테 동생한테 우유를 먹이게 했다 디하 바오 뼈아친 알레스러 따이 쥐디 소레 세카인 워자 보마 테스에 비로 나우 테스에 카인로 야디레로 뼈치나봐 어? 먹다 소레 요요 뷰무레 워자마 그리야마 먹이다 소리에 세카인 봉상 또 위로 애리 먹이다 소리에 세카인 마마 차 비로 세카인 개하다오 또노 야데 로 뼈뼈하라 다리야 와자 미양하고 니마리고 노 따이 칸케레 응 니마리고 노부 따이 칸케레 뭐 이런 얘기 어머 봐우 아 니마리고 노아노 따이 칸케레 여러분 노아노 따이 칸케레 뭐 따이 주의래 소리에 세카인 비행오 카인의 소리에 노 차스 세카인 오 차스엔 또노 레 야바데 로 뽑자리 와자 펴바래 리장명 지지야. 시아맘 아로 장나리고 아 사오 못 읽혔다. 못 읽혔다. 익혔다 소라 팔 카이나.
ကမလုံနိုင်ခဲ့တာဆီယမမအားတော့เจ้าหน้าတွေကိုစာဖတ်ခိုင်းခြင်းမလုပ်နိုင်ခဲ့ဘူးစာဖတ်ခိုင်းခြင်းမလုပ်နိုင်ခဲ့ဘူးဘလို့သုံးထားလဲမုန်းနိခတ်တာဒါကကရိယာနဲ့သုံးသွားတာပထမဝကျသုံးခုက grammar ကိုသုံးသွားတာမောကရိယာလည်းနည်းနည်းလေးပါသွားတယ်နော်စရုတ်ထဝကျကကရိယာကိုသုံးထားတာကရိယာစာလုံးပေါင်းပြောင်းပြီးသုံးထားတာကြောက်ဣခိတာဣခိတာနဲ့သုံးထားတာဂျာ၅ခုမြောက်ကြည့်ကြ책이 안 좋아서 선생님이 학생한테 못 읽게 했다. 못 읽게 했다. 지니야 맞아로. 아, 사오감 가오. 네네네네 호. 네네리 호. 아세이 따오 피스이메 사오 묘버. 너 사오감 가오. 마가오네 뢰장 블로 시야마가 짱나리고 마팩스 이케부. 마팩 아웅 로케레. 다이바다 비아이노. 다 그라마네 똥하라. 마팩 아웅 로케레. 마팩스 이케레. 마팩 카이 묘버. 시야마 마팩네. 너못 읽게 했어요. မဖတ်နဲ့လို့ပြောခဲ့တယ်ဆိုတဲ့အဓိပ္ပာယ်တော့မတူဘူးဒါပေမဲ့ဒီလိုမျိုးကရိယာကိုစာလုံးပေါင်းပြောင်းလို့လည်းရတယ်လို့ဒီလိုမျိုးကရိယာကို grammar နဲ့ပေါင်းလို့လည်းရတယ်စေခိုင်းခြင်းကတော့စေခိုင်းခြင်းပဲเนาะ엄마가 아이에게 우유를 빨리 먹였다 အမေကကလေးကိုနွားနို့မြန်မြန်တောက်ခိုင်းခဲ့တယ်နော်နွားနို့မြန်မြန်တောက်ခိုင်းခဲ့တယ်먹였다 နဲ့သုံးထားတယ်အမေကကလေးကိုနွားနို့မြန်မြန်တောက်စေခဲ့တယ်အတူတူပဲကရိယာနဲ့သုံးမလား grammar နဲ့သုံးမလားစေခိုင်းတာစေခိုင်းတာပဲနားလည်မယ်နော်ယောရဘောနောက်တစ်ခုကနောက်တစ်ခုကကြတော့ဤကဖြစ်သွားပြီယောရဘောခေါင်းစဉ်ကိုကြည့်ပေးပါခေါင်းစဉ်ကဘာကြီးလဲဖီတုံဖြစ်ပါတယ်ဖီတုံဒါခံရတာတက်ရောက်မှုခံရတာဖီတုံဖီတုံကကြတော့အသက်ကဘာလဲယောရဘောအသက်ဆိုတာကအသက်သွေးကြောကဘာလဲဤကဖြစ်ပါတယ်ဖီတုံစာလုံးပေါင်းနေရှင်အဲ့ဒီစာလုံးပေါင်းရဲ့ရှေ့မှာအမြဲတမ်းအစဉ်ထာဝရဤကပဲလိုက်ရတယ်ဘယ်တော့မှဥလူမလိုက်ရအောင်နော်ဥလူမလိုက်ရအောင်အဲ့ဒါကိုပြောချင်တာပါအဲ့တော့ဤကဒီဤကနဲ့တွဲတဲ့စကားလုံးတွေကိုဘာသာပြန်ပြီးကြည့်ရမှာပေါ့ယောရဘုံကအဲ့လိုဘာသာပြန်ပြီးကြည့်တဲ့အခါမှာ तू आ မူလဘယ်ကောင်ကနေလာတယ်ဆိုတာလေးလည်းတွဲချက်ပေါ့အဲ့လိုတွဲချက်တဲ့အခါမှာဖီတုံရဲ့ရှေ့မှာဤကလိုက်တယ်ဆိုတာလေးလည်းသတိထားပြီးချက်ပေးပေါ့နော်ဒီကောင်တွေကဓာရီနဲ့ပေါင်းပြီးတော့ဣရိကီနဲ့ပေါင်းပြီးတော့ဒီလိုရုပ်ပြောင်းသွားတာဘာလားဆိုတာကတော့ယောရဘုံနားလေယုံလေးပဲထားလိုက်ပါရမယ်နော်ဒီအဝါရောင်မှာကြည့်မယ်ဆိုရင်နော်အဝါရောင် graph ကိုကြည့်မယ်ဆိုရင်ဇာတ်ကိုကြည့်မယ်ဆိုရင်ဒီနေရာကမူလကရိယာတွေနော်ဆန်ဘူဒါဓာရီလူနိုသာမောမောမောဣရောင်ကရပြုလုပ်ခြင်းခံရတဲ့စာလုံးပေါင်းနဲ့ပြောင်းသွားတာဖြစ်ပါတယ်အဲ့ဆိုရင်အဲ့ဒီစာလုံးပေါင်းပြောင်းတဲ့ဟာကဒီအောက်မှာကြည့်ကြည့်အပြာရောင်နဲ့ရေးထားတဲ့စတားတွေကဘာလဲဆိုတော့ဖီတုံနဲ့ဆာတုံကနှစ်ခါလုံးမှာပါနေတဲ့မူလကရိယာတွေရှိတယ်ယောရဘုံဒါကြောင့်မို့လို့လဲကိုရီးယားရောတာပေါ့လေအဲ့တော့မောက်တာဆိုတာကဖီတုံလည်းရှိတယ်ဆာတုံလည်းရှိတယ်ဘူတာလည်းအတိုင်းပဲဖီတုံဆာတုံရှိတယ်읽다끌다없다안다잡다묻다듣다 이게 다 ဖီတုံ에도나오고사동에도나와요응ဒါကြောင့်မို့လို့ကိုရီးယားရောတာဒါကိုမရောအောင်ဘယ်လိုလုပ်ရမလဲဒီမှာပြထားတဲ့စာလုံး၈လုံး9လုံးလား3 6 9လုံးဒီမှာပြထားတဲ့အပြောင်နဲ့ပြထားတဲ့စာလုံး9လုံးကိုရိုးရိုးကရိယာဆိုပြီးစီပြီးရေးလိုက်မြန်မာလိုဘာသာပြန်လိုက်ပြီးရင်ညာဘက်ခြမ်းမှာသူ့ရဲ့စေခိုင်းကရိယာဥလူနဲ့တွဲပြီးတော့ရေးလိုက်မြန်မာလိုဘာသာပြန်လိုက်နောက်ထပ်ညာဘက်ခြမ်းမှာဤခါနဲ့သူ့ရဲ့အခံရတဲ့ကရိယာပါတွဲရေးလိုက်ပြီးမြန်မာလိုပြန်လိုက်အဲ့ဒါလေးကိုဒီ9လုံးကိုအဲ့လိုမြန်မာလိုပြန်ထားပြီးရင်ရောတော့သိပ်မြော်တော့နည်းနည်းအဆင်ပြေသွားလိမ့်မယ်အားကဲ့ကြောင့်ဟမ်တူရာရထတာလည်းရှိတော့ရောတာပေါ့နော်ရောတာရောတော့အပြစ်မဟုတ်ပါဘူးနော်နောက်ထပ်ဥပမာဝကျောက်ကြည့်ကြည့်啊ဒီမှာသူသုံးပေးတဲ့ grammar ပေါ့နော်ဖီသုံးမှာခံရတဲ့ကရိယာတက်ရောက်မှုခံရတဲ့ကရိယာသူ့မှာသုံးတဲ့ grammar တွေကဘာတွေလဲဆိုတော့ဩจิตาဖြစ်ပါတယ်ဩจิตาနော်ဩจิตาနော်ဩจิตาကျက်လိုက်ရပြီလားဟင်အင်းဩจิตาရှိမှ ਈ ခါလိုက်တယ်ဒါလေးလည်းသတိထားဒါဆိုရင်ပြီးပြီလားဟင်အင်းသူ့ရဲ့ရှိမှအဲဥရဲ့လိုက်သေးတယ်အဲ့တော့ယောရုံကြက်မှာပါလေ ਈ ကာနဲ့ကရိယာပဲကြက်လို့မရအောင်သူ့ရှေ့မှာထပ်လိုက်တတ်တဲ့ဒီဘယ်လိုခေါ်မလဲဝိဘတ်ကလေးတွေအဲ့ဒါတွေပါကြက်ရမယ်အဲဦဟဲလားအဲခဲလားအဲလားဦလားအဲ့ဒါတွေပါတွဲကြက်ပေးရတာဒါမှဝကျတစ်ချောင်းလုံးဖျက်ဖျောက်တတန်းဖန်အောင်ယောရုံပြောလို့ရမယ်နော်နောက်တစ်ခုကဒီလိုကရိယာတွေဒီလိုကရိယာတွေဒီလိုကရိယာတွေနဲ့လည်းအစားထိုးပြီးသုံးလို့ရသေးတယ်ရှိခိတာဆိုတာသုံးသလိုမျိုးပေါ့ဟုတ်တယ်မလားဥပမာဆိုရင်ရှင်မွန်ရှိခိတာအဲ့လိုမျိုးသုံးလို့ရတယ်မလားရှိခိတာသုံးလို့ရတယ်လို့မျိုးပဲစာသုံးမှရှိခိတာသုံးလို့ရတယ်လို့ပဲဖြီးသုံးမှလည်းသွဲတာပြောင်းသုံးလို့ရတယ်သံဃာတာပြောင်းသုံးလို့ရတယ်ဘတ်တာပြောင်းသုံးလို့ရပါတယ်အဲ့တော့ကြည့်ကြရအောင်เนาะဒီ
공일벽으로 합체돼 하늘이 높다 해가 높다 그래서 그런 시래 니 말해 뭐 까옹이 니야 니 말해 까옹이 니야 니 말해서 예 까옹이 지가 니라데 하늘이 높아진다 다 블루 뭐 블루 카메 까옹이 지가 니 마친 거 카야래 얼른 유로 또 얼른 받아 한번 변해 버리 너 알어 까옹이 지가 니라데 소래 디 높아지다 높다 소래 공일벽으로 아마 어지다 소래 그라마오 바오미로 피동로로 야래 로마 비바 너 no? 나비로 미마루 와라 스틸리오 왕웨 바다 비야메 아이가 장난감 배를 만들었다 클레이가 클레이가 떼모리 떼모 카사디아 떼모리 로케레 버너 반디뷰 로케레 버 클레이가 떼모 뷰 로케레 에러 에리 클레이의 뷰 로첸자오 떼모가 피티라래 뭐 다로 바다 비야라 미마마로 아스메 비 미마마가 피동고 떼모 떼모로 잠으로 바다 비야라 아스메 저래 카이냐래 르레구구 왜 뼈잉 아 클레이가 뜨모 올록해. 답의 별로야 아마. 답이 매 우리 안에 잉글리스 아마 블루 동네 여러분. 에의 해 이가 어지다. 디 똥후도 뽕디니네. 디 아직고 빠스 뺨로야래. 유유 그리하고 칸야래 그리야 뺨으로 별래. 들어와. 알로 별라에 사보 카도아래 저장물로. 고고 별에 사보비로 미인와라 원래 배야. 그쵸? 사실을 밝혔다. 다 유유 그리야. 어때 몰라? 아만디아오 포토케레 아소이 만디아가 볼린와레 만디아 볼린와레 소이 이가 병와레 어지다 웬라레 그쵸? 비로 신문이 읽어진다 아 신문이 읽어진다 수라가 네넬리 디네마 바벼친 알레서 디웨자 벼친아가 아 네넬리 어지다네 떠로미아레 그란마리 어모바우 어지다네 떠로미아레 그리아리로 어지간한 동로미아래 체인이 릴레시데 그래서 가봐. 막 신문이 읽어진다 그래서가 말에 이르렁 하고 여러분 뒷것이 막아 봐 별아 그래서 뒤워자오 말에로 송편로 미아오 체인이 뭐 무디 위로 뒤워자 하 피나이네 그래서 대비 피빠래. 그럼 말에 워자 뭐 하고 똥내래 워자 피빠래. 니마 하고 코리아 그라마마로 것이 막 쓰다가 아 네네리 니엔 뽀아나이네 똥내래 워자 그래서 대비 피빠래. 신문이 읽어진다 그래서 봐이래. 여러분, 아, 쌀이, 인, 파, 아, 가오미로, 드린 쌀이, 니에란 티조인이 레두소이, 아, 드린 쌀이고, 파라이다네, 바리베서, 딴디마고. 다음에 또 초드린 쌀이야, 바리 일한 번만 띄우고, 레빨 위로, 시, 위 위로, 루이미야, 우소이. 아, 안 읽어줘. 안 읽어줘, 루더네. 응? 이, 고문이 안 읽어지고, 신문이 안 읽어져요, 그래, 데베야, 바이래. 디제냐, 제. 디 소야제냐 제디 드린사 디사다이야 나 파다 파니래 바마디 남래 팔로미야 우르벼라 버리 너 팔로미야 우스라 파다 파니래 남래 우스라 리베네수이 디 리워자 동로야 여러분 동로야 너 이네 아마 안 되는 것이 많다 그래서 그런가자로 아 어지다네 그래도냐 야 아롱 어도 아도엘로미야 우스라 리베 피비로 디냐베 창아 신문이 읽어진다 것이 막게 리베야로 비워자가 초도 안에서도 체니 바로 피나이네 동로 야래 소리 되게 쉽게 빠래 나서 화자 어디지야 다리가 끊겨졌다 쥐가 먹혀졌다 뒤로 탑이로 피동범아 어디다 탑방으로 해야 돼 여러분 호 쿠나롱아 파르마 사동 화자 말이 먹이게 했다 사람입니다 먹이게 했다 루묘베 먹이게 했다 루묘베 소라 먹이게 했다마 사동고마 개하다 탓센 바운하리 너 엘로 묘베 피동마 어디다 탓센 바운우야래 블루 바운을래 다리가 끊기다 드라가 뼈다우도아래 드라 뼈다우도아래 수라가 아 드라가 뼈다우도아래 드라가 뼈다우도아래 수라가 드라우 베이타래 피강 피메 라모이 피일란 사도에무 엘로 묘 뼈다우도아래 수 에리베 솔로잖아 엘로 솔로 비다 피동마 어디다 탓 바운우야 대로 뼈라 쥐가 먹히다 소래 피도마 어지다 탑방으로 야래 뒤로 래 야래 소래 대비 피빠래 아우성화자의 대비야 날렘나 자 아이로 피도마로 뒤체 맛수 토하더라 가라 들라오 배오 차이네네로 여러분 꼬문 가운데마 우회 놓아비라 맘미도 마라 모호 나 카우도 응하고 나타온 비보 나타온 비 나타온 비로 나타온 용내 배 니미 니베네 쿠나 뼈들로 꼬아내 꼬네 라이 라이 맛 뺨맛 뺨맛 하래 하오래 뺨뺨 팝비로 쿠나 별의 바다 뺨친
အထိပယ်အထိပယ်ဘာသာပြန်ခြင်းလေးပါလုပ်လိုက်မယ်အဲ့ဒီအထိပယ်ဘာသာပြန်ထားတာတွေကိုလည်းဖတ်ပြီးတော့ကြက်ထားမယ်ဆိုတော့ရောရောဖြီးသုံးစားသုံးပိုင်သွားမှာပါเนาะနောက်ထောင်ဗီဒီယိုတော့ကျေးဇူးတင်ပါတယ်ယောက်ကကြက်ခဲ့ရော